အားလုံးပဲမင်္ဂလာပါခင်ဗျာလောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းလေးတွေကတော့အမတ်တရားထုတ်မဲ့ကျန်တဲ့1000တန်ငွေဆက်ကူနဲ့ခရက်2000ဆိုက Popular News Channel ကအခုလိုဖြည့်ရှင်းလာတာကြောင့်ဘောမတွေစုံလုံးကမ်းနေကြဖို့ကိုစင်တော်နိုင်သတိပေးထားတဲ့သတင်းနဲ့အကြမ်းဖက်စစ်ကောင်စီကဗန်နာရေးကြက်တဲကိုလူမိုက်နီလန့်ဖြင့်ဖြည့်ရှင်းနေတာကြောင့်ပြည်သူများသတိပြုကြရန်နှိုးဆော်ထားပြီးကျန်ငွေ2000တန်မထုတ်ဘူးလို့စစ်ကောင်စီကငြင်းချက်ထုတ်ခဲ့ပြီးတနေ့ခွဲကြမှာငွေဆက်ကူတင်2000တန်ထုတ်ဝေလာမှုဟာဗန်နာရေးကြက်တဲဆိုင်နေရမှုငွေကြက်5000တန်ထုတ်ဝေမှုနဲ့ငွေဆက်ကူဖျက်သိမ်းမှုတွေလှုပ်လာနိုင်တယ်လို့စီးပွားရေးပညာရှင်ဦးစိန်ထေကသတိပေးထားကငွေဆက်ကူတင်2000တန်ထုတ်ဝေမှုနောက်ဆက်တွဲပြည်တွင်းပုဂ္ဂလိကဗန်တွေမှာအနှံ့ထားတဲ့ငွေတွေကိုလည်းပြည်သူများကပြန်လည်ထုတ်ယူနေကြပြီးဈေးနှုန်းများစုမြင့်တက်နေကြောင်းအခေါက်ရွှေ36သိန်းခွဲဈေးပေါက်တော့လဲရောင်းသူမရှိဖြစ်နေပြီးဒေါ်လာဈေးမှာလည်းရောင်းဈေး3450ကျန်နေဝယ်ဈေး3600ကျော်အထိဈေးခေါ်တော့လဲဝယ်ယူလိုသူများသာများပြားနေရဆိုတဲ့သတင်းတို့ကိုတင်ဆက်ပေးပါစေ။နာဆကအနေနဲ့၎င်းရဲ့မှတ်တမ်းဝင်ပြင်းပြမှုတစ်ခုဖြစ်တဲ့မာရာဝေစီယာဖျားကြီးတိဆောက်ပြည်စည်းမှုထိမ့်မှတ်ဖြစ်2000တန်ငွေဆက်ကူကိုယခုလကမှထုတ်ဝေမှာဖြစ်တယ်လို့ Popular သတင်းဌာနကပြန်လည်ဖြေရှင်းထားတာပဲဖြစ်ပါတယ်။ရေသွက်ကန့်သက်ပြီးသားအမှတ်တရထုတ်ဝေသွားမှာပါတဲ့။ဟောင်းနမီ3ဆွဲရမတင်တဲ့ငွေဆက်ကူမျိုးစားတွေနဲ့တန်ဖိုးသူလဲလှယ်ပေးရန်အတွက်ရန်ကုန်မန္တလေးနေပြီးတော့3မြို့မှာသာလဲလှယ်နိုင်မဲ့ကောင်တာများဖွင့်ပေးထားမှာဖြစ်ပြီးအမတ်တွေကတင်းကျင်သူတွေကို2000နဲ့300ထက်မပိုပဲလဲလှယ်ပေးမှာဖြစ်တယ်လို့ဆိုထားရပဲဖြစ်ပါတယ်။အသစ်ထွက်ရှိလာမဲ့2000တန်ကိုပြည်တွင်းလှည့်လည်30ငွေပြောင်းလဲမိအထင်ရောက်နေခြင်းမြန်မာကျပ်ငွေဖောင်းပွားလာမိတွက်ဆခြင်းကျပ်ငွေတန်ဖိုးကြမိပူပန်ကပစ္စည်းဝယ်စုမဲ့သူတွေရှိလာနိုင်တာကြောင့်ဈေးနှုန်းများမတန်တဆတက်သွားခြင်းနဲ့တူအကြောင်းများရထားရင်စဉ်းစားသူများရှိနေခြင်းဒေါ်လာဈေးများအဆမတန်တက်သွားနိုင်ပြီလားစသဖြင့်တန်ရကြောင့်စီးပွားရေးသမားတွေနဲ့ပြည်သူတွေကလည်းစိတ်ပူပန်ခြင်းများရှိနေရကြောင်းထိမှတ်ပြထုတ်တဲ့ကျပ်2000တန်ငွေဆက်ကူထုတ်ဝေခြင်းဟာနိုင်ငံစီးပွားရေးစနစ်တွင်လှည့်လည်သုံးစွဲငွေ currency in calculation CIC တွင်ကိုထည့်သွင်းခြင်းမဟုတ်ပဲဟောင်းနှင်းငွေဆက်ကူလာရောက်လဲလှယ်သူတို့လည်းဥပမာငွေဆက်ကူအဟောင်းကျပ်300လာရောက်လဲလှယ်သူဟာငွေဆက်ကူတွေကျပ်300ပြန်ပေးတဲ့အခါမှာအမတ်တရားဖြစ်ကျပ်2000တန်ငွေဆက်ကူ300တာထည့်သွင်းလဲလှယ်ပြန်ရထားတယ်လို့ဆိုထားတာပါအခုလိုလဲလှယ်ထားတဲ့ဟောင်းနှင်းငွေဆက်ကူတွေဖြည့်ဆည်းမဲ့စီးရင်လည်းဖြည့်ဆည်းမဲ့ငွေဆက်ကူလက်ကျန်တွင်ကိုထည့်သွင်းပြီးဖြည့်ဆည်းသွားမှာဖြစ်တာကြောင့်ထပ်ပါကျပ်2000တန်ငွေဆက်ကူတွေထုတ်ဝေခြင်းကြောင့်ငွေကြေးပမာဏတိုးတက်ရန်အခြေအနေမရှိကြောင်းဗဟိုဘဏ်ကဆိုထားရပဲဖြစ်ပါတယ်။အတိမပြုတ်နိုင်သေးတဲ့သတင်းတရရဒေါ်လာဈေးဆွဲတင်သူ20ခန့်အားခေါ်ယူစစ်ဆေးနေကြောင်းသိရှိရပြီးဒီလိုငွေဆက်ကူတစ်တွေထွက်ရင်ဒေါ်လာဈေးဆွဲတင်မှုစူးစမ်းလေးရှိကြတာကတော့ဖြစ်နေကြပါလေ။အရင်အတွေ့အကြုံတွေရစီမံခန့်ခွဲမှုညှဉ်းတာထိရောက်သလောက်ဂျပန်တွင်းတော့ပြန်ကျလေးရှိပါတယ်လို့တွင်းကုန်လုပ်ငန်းရှင်သူကဆိုထားကြောင်းအဲ့ဒီနောက်၎င်းသတင်းပို့ဆောင်မှာပဲကိုဝင်းနိုင်ကဒီ post ကိုအသေးချာတင်စီထားပါတယ်။ Popular News ကြားနဲ့တင်ဆက်ပုံတမိုင်းစာမျက်နှာပါပဲ။သိမကြခင်ပြန်လဲညှိုးဆိုရမယ်ထင်ပါတယ်ဆိုကသတိပေးထားပဲဖြစ်ပါတယ်။ထမမီကိုစင်တော်နိုင်ကလည်းဘောငုံတွေကခုမှကုံစင်းလုံးတွေတက်မှကြောက်ပြီးအသေးလဲဝိုင်းပါပေးနေကြတယ်။ effort ထည့်ရဖို့မေးသွားတဲ့ Q တင်ပေါက်နေတဲ့အစင်ကြီးအထိမ်းအမှတ်အတွက်ထုတ်တာပါတဲ့။တခြားနိုင်ငံတွေမှာလည်းထုတ်ပါတယ်တဲ့။အဲ့လိုပြောမှဘူးသူတာနေတာပိုတိတာတယ်။တခြားနိုင်ငံတွေမှာထိမ်းအမှတ်ပတ်စံဆိုတာမရှိသေးတဲ့တန်မိုးကိုထုတ်တာမဟုတ်ဘူး။ရှိပြီးသားတန်မိုးကိုပဲမတူတဲ့ version နဲ့ထုတ်တာ။ထိုင်းမှာဆိုဘတ်1000တန်ကပုံစံအများကြီးရှိတယ်။ဘီရင်တစ်ခုကိုထိမ်းအမှတ်လုပ်တိုင်း version တစ်မျိုးပြောင်းထုတ်နေတာ။ဒါပေမဲ့အကုန်1000တန်ပဲ။2000နဲ့5000နဲ့ထုတ်တာမဟုတ်ဘူး NLD ဆိုရလက်ထက်တုန်းကဗိုလ်ချုပ်မတ်တရားပတ်စံထုတ်တယ်အဲ့ဒါလည်းရှိပြီးသား1000တန်ကိုပုံစံပြောင်းလိုက်တာထိမ့်မဲ့ပတ်စံဆိုတာအဲ့ဒါကိုပြောတာအခုကသူတို့မှငွေကြေးဖောင်းပွားတာကိုဘလို့မှထိမ့်မရလို့2000တန်ထုတ်ရတာအာနာမလို့ခင်ငွေ1000ကအခုဒေါ်လာဈေးနဲ့ဆို3-4000လောက်ပဲတန်ဖိုးရှိတော့တယ်ငွေဆက်ကိုထုတ်လို့ရတဲ့ဈေးနဲ့မကာမိတော့ဘူးအဲ့ဒါကြောင့်မဖြစ်မနေထုတ်ရတာမင်းကလည်းမပြုံမချင်းထက်လာအောင်ပါ5000တန်တွေ3000တန်တွေသူကြကြမြဲလေတိုင်းပြည်မွဲလေပဲအဲ့ဒါကိုမြင်အောင်ကြည့်ဘောကြီးခွဲပြီးစုံလုံးကမ်းမနေနဲ့ဆိုကဘောမတွေကိုသတိပေးထားပဲဖြစ်ပါတယ်ဆက်လက်ပြီးမြန်မာနိုင်ငံမှာကျပ်ငွေ2000တန်ထုတ်ဝေမှာမဟုတ်ကြောင်းစစ်ကောင်စီကညှင်းထုတ်ခဲ့ပြီးတနေ့ခွဲကြော်ကြမှာပဲငွေဆက်ကူတင်2000တန်ထုတ်ဝေလိုက်တာကြောင့်စစ်ကောင်စီကငွေကျပ်5000တန်ထုတ်ဝေမှုနဲ့ငွေဆက်ကူများဖြတ်သိမ်းမှုတွေကိုလှုပ်လာနိုင်ကြောင်းမြန်မာစီးပွားရေးပညာရှင်ဦးစိန်တွေကပြောဆိုလိုက်ပြန်တာပါ2021ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာစစ်ကောင်စီရဲ့ဗဟိုဘဏ်ကငွေကျပ်2000တန်နဲ့5000တန်ငွေဆက်ကူတင်များထုတ်ဝေမှာမဟုတ်ကြောင်းသတင်းမှာဖြစ်ကြောင်းကြေညာခဲ့ကြောင်းအဲ့ဒီနောက်တနေ့ခွဲကြော်ကြ2023ခုနှစ်ဇွန်လ23ရက်နေ့မှာတော့ဆိုင်မစင်ဘုံမစင်ပဲငွေကျပ်2000တန်ငွေဆက်ကူတင်များထုတ်ဝေလိုက်တာကြောင့်စစ်ကောင်စီကလူမိုင်းနီးလန့်နဲ့ဗန်နာရေးကြက်တွေကိုဖြည့်ရှင်းနေပြီဖြစ်ကြောင်းစီးပွားရေးပညာရှင်ဦးစိန်ထေကပြောဆိုလိုက်တာပဲဖြစ်ပါတယ်။သူတို့မှာတရားဝင်ငွေဆက်ကူထုတ်ဝေခွင့်လည်းမရှိဘူး။တရားဝင်မှုလည်းမရှိဘူး။ဂရီလည်းမတည်ဘူး။အဲ့တော့5000တန်မထုတ်ဘူးလို့လည်းမပြောနိုင်သလိုငွေဆက်ကူမဖြတ်သိမ်းဘူးလည်းမပြောနိုင်ဘူး။သူတို့ပြည်ဦးနေဝင်းအောင်ငွေဆက်ကူတွေဖြတ်သိမ်းပြီးအကြက်တဲကိုဖြည့်ရှင်းခဲ့တယ်။ဒီလိုငွေကြေးဖောင်းပွက်မှုကဏ္ဍနှလုံး hyper inflation ဖြစ်နေချိန်မှာ2000တန်ထုတ်တယ်ဆိုတာအင်မတန်ကိုမာယူရဲဆန်တယ်လို့မြန်မာစီးပွားရေးပညာရှင်ဦးစိန်တွေကဆိုထားတာပဲဖြစ်ပါတယ်။စစ်ကောင်စီက2000တန်ထုတ်ဝေမှုဟာအမှတ်တရထုတ်ဝေမှုဖြစ်ပြီးငွေကြေးဖောင်းပွားမှုမဖြစ်နိုင်ဘူးလို့ကြေညာချက်ထုတ်ပြန်တော့လေစစ်ကောင်စီရဲ့ကြေညာမှုဟာလိမ်ညာတာဖြစ်ကြောင်းဦးစိန်တွေကထောက်ပြထားတာပါ။ဘလောက်ပမာဏထုတ်မှလဲတိုင်းပြည်မှာငွေကြေးလက်ပတ်မှုကဘလောက်ရှိလဲအဲ့ဒီထဲမှာမထိခိုက်နိုင်တဲ့ဘလောက်ပမာဏကိုထုတ်မှလဲဆိုတာကိုပွင့်လင်းမြင်သာမှုရှိရှိချပြသလားချပြရဲသလားမချပြရဲတာသူတို့လိမ်ညာနေလို့ပါလို့ဦးစိန်တွေကထောက်ပြပြောဆိုထားတာပါ။ဆက်လက်ပြီးဒီကနေ့ဇွန်လ24ရက်နေ့မှာတော့ပြည်တွင်းပုဂ္ဂလိကဘဏ်တွေမှာအနှံ့ထားတဲ့ငွေကြေးတွေကိုရတဲ့ပမာဏနဲ့ ပြည်သူများကပြန်လဲထုတ်နေကြကြောင်းသိရှိရပါတယ်။မနေ့ကလေးကသွားတန်းစီတာဗန်ထဲမှာလူတွေအုပ်လိုက်ပြီ။မဆောင်ကျင်လို့ချားမျိုးနဲ့ချားပြီးဗန်သွားတော့လေလူတွေတော်များတယ်။ငွေပြန်ထုတ်နေကြတာအကန့်အသတ်ရှိတယ်ရသလောက်ပြန်ထုတ်နေကြတယ်။ကိုပေါင်းရဲ့အားလုံးငွေထုတ်သူများစုကရသလောက်ပြန်ထုတ်ပြီးရတာဝယ်ကြမယ်ဆိုတာမျိုးတွေကြီးပဲလို့ရန်ကုန်မြို့ကပြည်သူတွေကပြောဆိုထားပါ။ပြည်တွင်းပုဂ္ဂလိကဗန်တိုင်ဝမ်ကလည်းယနေ့ဗန်များကငွေပြန်လဲထုတ်ယူမှုများပြားကြောင်းအတိအပြုပြောဆိုထားကြပဲဖြစ်ပါတယ်။ငွေပြန်ထုတ်တာတော့တော်တော်များတယ်။2000နဲ့ထုတ်မဲ့ခရက်ကြောင့်ပဲဆိုရင်ပြီးထုတ်ကြတာလို့ CB ဘဏ်ကဝန်ထမ်းသူကဆိုခဲ့တာပါ။ပြည်တွင်းဈေးကွက်မှာလည်းရွှေစင်းလုံးဒေါ်လာစင်းလုံးအိမ်ချမ်းမြေစင်းလုံးကားစင်းလုံးစားတော့ကုန်စင်းလုံးစေဝါစင်းလုံးများတဟုန်တိုးတက်နေပြီးဝယ်တဲ့သူသာရှိပြီးရောင်းသူနေပါနေဈေးကွက်ဖြစ်ပေါ်နေရလို့သိရှိရပါတယ်။ရန်ကုန်တိုင်းရွှေဈေးကွက်နဲ့မန္တလေးတိုင်းရွှေဈေးကွက်တွေမှာဈေးကွက်ပေါ်ပေါ်တင်တင်မဖွင့်နိုင်ပဲရွှေစင်းလုံးမှာလည်းပေါက်ဈေးသာရှိပြီးအယောင်းဝယ်မလုပ်ကြကြောင်းသိရှိရပါတယ်။ရွှေဈေးကကြားတာကခောက်ရွှေတစ်ကြက်သား36သိန်းကျော်တောင်ဈေးဖွင့်နေတယ်။ဖန်စီကြောက်တာဈေးကွက်ကလန့်နေရကြောင်းအယောင်းဝယ်မရှိဘူး။နေဆက်ရချင်းချင်းရင်းနှီးမှုနဲ့လက်သိထိုးရောင်းတာမျိုးတော့ရှိတယ်။ public ကိုဘယ်သူမှပေါ်ပေါ်တင်တင်မရောင်းဘူး။ရှေ့မှာလည်းရွှေသမားတွေကြီးပဲအဖမ်းခံရတာ90ကျော်လောက်ရှိနေတယ်။စစ်တပ်ကိုလန့်လို့ဘယ်သူမှမလုပ်ရဲကြဘူးလို့ရန်ကုန်ရွှေကုန်သည်သမားတို့ကဆိုထားတာပါ။မန္တလေးရွှေဈေးကွက်မှာလည်းရောင်းဝယ်မရှိပဲပိတ်ထားပြီးဈေးနှုန်းကိုဖုံးဆက်ချင်းချင်းသတင်းမေးကြရုံသာရှိတယ်လို့သိရှိရတာပါ။ဒေါ်လာဈေးကွက်မှာအမေရိကန်ဒေါ်လာ3400ကစတင်ပြီး3600ကျပ်အထိဈေးနှုန်းမျိုးမျိုးပေါက်နေကြကကြိုက်ရောင်းကြိုက်ဝယ်ဖြစ်နေတယ်လို့လည်းသိရှိရပါတယ်။ဝယ်ဈေးနဲ့ရောင်းဈေးခွာထားတယ်။အတိမိတ်ဈေးဆိုရင်ဝယ်ဈေး3450နဲ့ရောင်းဈေး3650လို့ပေးပါတယ်။ဈေးရန်ခွာထားတာကပြင်ဈေးကွက်မှာအဲ့ဒီလိုဖြစ်နေလို့ပါ။ကျွန်တော်တို့လည်းပေါ်ပေါ်တင်တင်မလုပ်ရဲဘူးလို့ရန်ကုန်ကဒေါ်လာနဲ့ကျပ်ငွေလဲလှယ်ပေးသူစီးပွားရေးသမားတို့ကဆိုထားပါ။ထိုင်းဘတ်ငွေနဲ့မြန်မာလဲလှယ်တဲ့ငွေဈေးကွက်မှာထိုင်းတစ်ဘတ်ကိုမြန်မာကျပ်ငွေ69ကျပ်ဝန်းကျင်ရှိနေပြီးရောင်းဈေးနဲ့ဝယ်ဈေးခွာထားကြောင်းသိရှိရပါတယ်။တစ်ဘတ်ကိုဝယ်ဈေး64ကျပ်ရောင်းဈေးကတော့69ဝန်းကျင်လောက်ဈေးဖွင့်ထားတယ်။ဈေးတော့အတော်ဟထားတယ်လို့ငွေလဲဟွန်တီသမားတို့ကဆိုထားပါ။အိမ်ချမ်းမြေဈေးကွက်မှာလည်းမြောက်တကုံတောင်တကုံနဲ့အရှေ့တကုံကမြေကွက်တွေမှာလက်ရှိရှင်ရင်းဆွဲဈေးနှုန်းထက်ပိုပြီးအနည်းဆုံးငွေကျပ်300ခွာကဈေးနှုန်းမြင့်တင်လာကြပြီးတောင်ကလာပါမြို့နယ်တွင်မြေကွက်တွေကတော့3000ကျပ်ဈေးခေါ်ယူလာကြောင်းသိရှိရပါတယ်။အိမ်ချမ်းမြေကတော့ခိုင်ဆုံးဆိုတော့ဒီရပိုင်းတွင်အဝယ်တွေတအားကိုလိုက်လာတယ်။ခန့်နေတာကအယောင်းနေနေတာ။ရောင်းသူတွေကလည်းဈေးတွေကိုမြင့်ပြီးခေါ်တယ်။တိုက်ခန်းတဲ့ကွန်ဒိုတွေဆိုရင်တော့မြို့ရဲစမ်းချောင်းတာဝန်ကမာရုပ်ဘက်တွေပိုပြီးဝယ်အားများလာတယ်။ဈေးနှုန်းကတော့ပိုင်ရှင်စိတ်ကြိုက်ဈေးကွက်ဖြစ်နေတယ်လို့ရန်ကုန်တိုင်းတာဝန်မြို့နယ်တာဝန်လေးရက်ကွက်ကအိမ်ချမ်းမြေလုပ်ငန်းရှင်သူကပြောဆိုတာပါ။အဲနောက်စစ်ကောင်စီကအကြမ်းမြင်တိုက်ဆရာမတွေနဲ့ဗီရင်နက်ခတ်ဗီတာတာရောရှေ့ဖြစ်နေမိဟောပြောအသက်မွေးကြသူများလိုင်စင်မရှိပဲဟောပြောသူများကိုရေးယူနိုင်မဲ့ဥပဒေဆိုကဗီရင်ဆရာမတွေလည်းခွန်ဆောင်မှုကိုထပ်မံထုတ်ပြန်လိုက်တာကြောင့်ဒီသတင်းနဲ့ပတ်သက်ပြီးမှတ်ပန်စင်တို့က online shop တွေလိုင်စင်မရှိရင်ထောင်ချမယ်ဗီရင်ဆရာတွေလိုင်စင်မရှိရင်ထောင်ချမယ်အေးတတိုင်းပြည်လုံးတန်တိုင်းခက်ထောင်ထဲထည့်ပြီးနင်တို့တက်တက်ပဲကိုကိုကျွန်းလောက်ထွက်နေလိုက်ရင်ပိုစင်မပြေဘူးလားကိုင်းဆိုကလက်သီးကိုအချမ်းချမ်းပေးထားတာပဲဖြစ်ပါတယ်ဒီသတင်းကြောင်းလေးတွေကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုယ်စိတ်နှပြကျမ်းမှာချမ်းသာကြပါစေခင်ဗျာ